အားလုံးပဲမင်္ဂလာပါဆရာမခုတင်မှာက Grade 10 or English 7အင်္ဂလိပ်စာ12ဟောင်း Unit 14 Helen Keller ဖြစ်တယ် Unit 14ရဲ့ခေါင်းစဉ်က Helen Keller ဖြစ်တယ်เนาะဆရာမတင်မဲ့စာကပေါ့เนาะစာမျက်နှာ116ကနေပြီးတော့125အထိဖြစ်တယ်ကဲဒါဆိုရင်သင်ခန်းစာလေးစကြမယ်စာဖိုက်တင်မဲ့ဖတ်ခင်ဆရာမတို့အရင်ဆုံးpre-reading text လေးတွေပေါ့နော်မေးခွန်းလေးတွေဖြေကြည့်ကြမယ်အဲ့မေးခွန်းလေးတွေကကလေးတို့ရဲ့အတွေးနဲ့ကြုံမှုခဲ့တဲ့အရာတွေကိုဖြေရမှာပေါ့နော်ကိုယ့်ဘာသာကိုဖြေကြည့်ရမယ်မေးခွန်းလေးတွေဖြစ်တယ်ပထမဆုံးနံပါတ်1ကတော့ What do you think is the most important thing in life What do you think ဘာလို့မင်းထင်လဲ is the most important thing most important thing ဆိုတာကကြတော့အရေးကြီးဆုံးအရာ in life ဘဝမှာအရေးကြီးဆုံးအရာကဘာလို့သင်ထင်ပါတယ်လဲနံပါတ်2မေးခွန်းကတော့ What do you think is more important eyesight or hearing What do you think မင်းဘာလို့မင်းထင်တယ်လဲ is more important ပိုပြီးတော့အရေးကြီးတဲ့အရာပိုပြီးတော့အရေးကြီးတဲ့အရာကဘာလို့ထင်လဲ eyesight or hearing eyesight အမြင်အာရုံ or hearing အကြားအာရုံအမြင်အာရုံဒါမှမဟုတ်အကြားအာရုံမှာဘယ်အရာကပိုပြီးတော့အရေးကြီးရလို့သင်ထင်ပါတယ်လဲဟုတ်ပြီနော်ဒါကကလေးတို့ကိုထင်တဲ့အရာကိုဖြေရမှာဖြစ်တယ်ကဲနောက်ထပ်3ခုမြောက်ကတော့ Have you ever seen a blind person Have you ever seen မြင်မှုသလား a blind person မျက်မမြင်တယောက်ကိုမြင်မှုသလား If so describe him or her If so ဖြစ်မယ်ဆိုလို့ရှိရင်မြင်ဘူးမယ်ဆိုလို့ရှိရင် describe him or her အဲ့မျက်မမြင်ယောက်ျားလေးလားမိန်းကလေးလားဟုတ်ပြီနော်အဲ့ယောက်ျားလေးပဲဖြစ်မိန်းကလေးပဲဖြစ်သူ့ရဲ့ပုံမှန်တရံကိုပုံဖော်ပြပါတဲ့ကဲဒါဆိုရင်တော့နောက်ထပ်နံပါတ်4ကိုကြည့်မယ်နံပါတ်4ကတော့ Have you ever been to a school for the blind Have you ever been မင်းရောက်ဘူးသလား to a school ကျောင်း for the blind မျက်မမြင်နေကျောင်းပေါ့နော်မျက်မမြင်နေအတွက်ကျောင်းဆိုတော့မျက်မမြင်ကျောင်းဟုတ်ပြီနော်မျက်မမြင်ကျောင်းကိုမင်းရောက်ဘူးသလား if so ရောက်ဘူးမယ်ဆိုလို့ရှိရင် where it is အဲ့ကျောင်းကဘယ်မှာရှိတာလဲ and how many students ကျောင်းသားဘယ်လောက်များများ do you think there in that school အဲ့ကျောင်းမှာကျောင်းသားဘယ်လောက်များများရှိမယ်လို့မင်းထင်တယ်လဲဟုတ်ပြီနော်ဒါကတော့ကလေးတို့ရဲ့အတွေ့အကြုံကိုဖြေရမှာဖြစ်တယ်ဒီနောက်ထပ်မေးခွန်းလေးတစ်ခုကတော့ဒါနောက်ဆုံးမေးခွန်းပါနော် How would you feel if you were blind How would you feel if you were blind မင်းမျက်မမြင်တယောက်ဖြစ်ခဲ့မယ်ဆိုရင် How would you feel မင်းဘယ်လိုခံစားရမလဲဟုတ်ပြီနော်မျက်မမြင်ဖြစ်မယ်ဆိုရင်ဘယ်လိုခံစားရမလဲတဲ့ကဲဒါဆိုရင်ဒီမေးခွန်းလေးတွေကိုဖြေပြီးတော့ဆိုရင်ဆရာမတို့တွေစာပိုက်ဖတ်ကြမယ်ဒီစာပိုက်ကိုတော့part 1 part 2 part 3ဆိုပြီးတော့3ပိုက်ခွဲထားရပါတော့ဆရာမကဒီစာကိုပေါ့နော်အပိုက်တစ်ပိုက်လုံးအရင်ဖတ်ပြမယ်ပြီးသွားရင်တစ်ကြောင်းချင်းပြီးပြန်ရှင်းပြမယ်ကဲစမယ်နော် On 27th June 1880 a baby girl was born to a Captain Arthur Keller and Kate Keller in Tuscany, Alabama. The proud parents named their daughter Helen. She was a happy baby. She was also very intelligent. At 6 months, she could even say World War for water. On 27th June 1880, 1880 June 29ရက်နေ့မှာဆိုရင်နော် a baby girl was born ကလေးမလေးတယောက်မိန်းကလေးတယောက်မွေးဖွားလာခဲ့တယ် to Captain Arthur Keller and Kate Keller Captain Arthur Keller နဲ့ Kate Keller တို့လင်မယားနှစ်ယောက်ကနေပြီးတော့သမီးလေးတယောက်မွေးဖွားခဲ့တယ်ဟုတ်ပြီနော် Arthur Keller ကတော့ယောက်ျားပေါ့နော် Kate Keller ကမိန်းမဖြစ်တယ်ဘယ်မှာမွေးဖွားရလဲဆိုတော့ in Tuscany, Alabama ပြည်နယ်ရဲ့ Tuscany မြို့မှာမွေးဖွားခဲ့တယ် The proud parents named their daughter Helen. The proud parents ဂုဏ်ယူနေတဲ့မိဘတွေရပါတော့ခုနမိဘတွေဆိုတော့ Arthur Keller နဲ့ Kate Keller ကိုပြောတာဟုတ်ပြီနော်ဂုဏ်ယူနေတဲ့မိဘတွေက named အမည်ပေးခဲ့ပါတယ် their daughter သူတို့ရဲ့သမီးကို Helen လို့အမည်ပေးခဲ့တယ် Helen နဲ့ဟုတ်ပြီနော် She was a happy baby
ဒီ she ကဘယ်သူ့ကိုညွှန်းတာလဲဆိုတော့ she က Helen ကိုပြောထားတာပေါ့နော် Helen က was a happy baby ပျော်ရွှင်တတ်တဲ့ကလေးတစ်ယောက်ဖြစ်ခဲ့တယ် she was also very intelligent သူမကဉာဏ်လဲအလွန်ရမ်းကောင်းခဲ့တယ်ဟုတ်ပြီနော် at 6 months 6လမှာဆိုရင်တော့မွေးဖွားပြီးဆိုတော့6လသားအရွယ်မှာဆိုရင် she could even say သူမကပြောနိုင်နေပြီ what word for water ရေ water ဆိုတဲ့စကားလုံးပေါ့နော်ဒီစကားလုံးဟိုပေါ့နော် what လို့တော့မှပြောတတ်နေပြီတဲ့ဟုတ်ပြီနော်ကဲဒါဆိုဆရာမတို့နောက်တစ်ပိုက်ဆက်ကြည့်မယ် In January 1882 Helen almost died of a mysterious illness. Her parents were relieved when the doctor finally told them, "You are very lucky parents. She's going to live." But shortly after the doctor left, Mrs. Keller saw a strange look in the baby's eyes. She called to her, "Helen, Helen." She then screamed for her husband, "Captain, come quickly. Look at Helen." ဟုတ်ပြီနော်ဒီထိကိုဆရာမအရင်ပြောပြမယ်ပေါ့နော် In January 1882 1882ခုနှစ် January လမှာဆိုရင်နော် Helen almost died of Helen က almost died of ဆိုတာကကြတော့သေလူနီးပါးဖြစ်တယ် almost died of a mysterious illness ဘာကြောင့်လဲဆိုတော့ mysterious illness တကယ်ကိုမှစမ်းကြဲတဲ့ဟုတ်ပြီနော်စမ်းကြဲတဲ့ဖျားကြောင့်ဖျားနာမှုကြောင့်မို့လို့ Helen ကသေလူနီးပါးဖြစ်ခဲ့တယ် Her parents သူမရဲ့မိဘတွေကသူမရဲ့မိဘတွေဆိုပြီးလို့လဲ Arthur Keller နဲ့ Kate Keller ဟုတ်ပြီနော်သူမရဲ့မိဘတွေက were relieved ချိတ်သက်သာရခဲ့ကြတယ် when the doctor finally told them ဆရာဝန်နောက်ဆုံးသူတို့ကိုပြောတဲ့အချိန်ညမှာဘာပြောရလဲဆိုတော့ you are very lucky parent မင်းတို့တွေကကံကောင်းတဲ့မိဘတွေပဲ she is going to live သူမကအသက်ရှင်မှာပါဟုတ်ပြီနော်သူမအသက်ရှင်မှာလို့ဆရာတော်ကအဲ့လိုနောက်ပြောတဲ့အချိန်ညမှာပဲသူတို့ရဲ့မိဘတွေကသူမရဲ့မိဘနှစ်ပါးပေါ့နော်စိတ်သက်သာရခဲ့ကြတယ် that shortly ဒါပေမဲ့shortly ဆိုတာခဏကြာမှာဆိုတော့နော် after the doctor left ဆရာဝန်ပြန်သွားပြီးတော့ခဏကြာမှာပဲ Mrs. Keller ဆိုတာကကြအမျိုးသမီးကိုပြောတာ Kate Keller MRS Mrs. ဆိုတာကကြတော့အိမ်အောင်ရှိပြီးတဲ့အမျိုးသမီးတွေကိုခေါ်တာဟုတ်ပြီနော် Mrs. Keller saw a strange look in her baby's eye Mrs. Keller က saw မြင်ခဲ့ a strange look ဆိုတာကြတော့ထူးဆန်းတဲ့အကြည့်ပေါ့နော် in her baby's eye သူမကလေးရဲ့မျက်လုံးမှာပေါ့နော်ထူးဆန်းတဲ့အကြည့်ကိုမြင်ခဲ့တယ် Helen ရဲ့မျက်လုံးမှာထူးဆန်းတဲ့အကြည့်ကိုမြင်ခဲ့တာဟုတ်ပြီနော်အဲ့ခါမှာ she called to her Helen Helen အဲ့ခါမှာ Mrs. Keller ကသူသမီးကိုခေါ်တယ် Helen Helen လို့ခေါ်တယ် she then screamed for her husband အဲ့နောက်မှာသူ့ရဲ့ယောက်ျားပေါ့နော် Captain Arthur Keller ကိုလှမ်းអော်ပြီးတော့ခေါ်တာပေါ့ Captain come quickly Captain ရေမြင်မြန်လာပါဦး Look at Helen Helen ကိုကြည့်ပါအောင်ဆိုပြီးတော့អော်ပြီးတော့လှမ်းခေါ်တယ် Before he arrived he heard her crying she can't see or hear my baby is blind and deaf Before he arrived ဆိုတာကြတော့အဲ့ Captain Keller မရောက်ခင်မှာပဲ he heard သူကကြားခဲ့တယ် her crying သူမအော်ပြီးတဲ့အတန်ပေါ့နော် she can't see or hear သူမမြင်လည်းမမြင်နိုင်တော့ဘူးကြားလည်းမကြားနိုင်တော့ဘူးဟုတ်ပြီနော် Helen ကမြင်လည်းမမြင်နိုင်တော့ဘူးကြားလည်းမကြားနိုင်တော့ဘူး my baby is blind and deaf ငါရဲ့ကလေးက blind မျက်စိလည်းမမြင်ရတော့ and deaf နားလည်းမကြားရတော့ဘူးဟုတ်ပြီနော် Captain ကရောက်တောင်ရောက်မလာသေးဘူးသူမလှမ်းអော်တာကိုကြားလိုက်တာပေါ့ကဲဒါဆိုရင်ဆရာမတို့နောက်တစ်ပိုက်ဆက်သွားမယ် Helen's world was a dark and silent place. She became a very difficult child to live with. She ran about the house doing whatever she wanted. She became angry and violent very easily, and threw things onto the floor or at other people. She fought with other children and sometimes hurt them. Helen's world, Helen ရဲ့ကဘာကြီးက was a dark မှောင်ပြီးတော့ silence place တိတ်ဆိတ်တဲ့နေရာတစ်ခုဖြစ်ခဲ့တယ်ပေါ့နော် Helen ရဲ့ကဘာကြီးကမှောင်သွားတယ်ပြီးတော့တိတ်ဆိတ်သွားတယ်ဘာလို့လဲဆိုတော့မှောင်သွားတာကမျက်စိမမြင်ရတဲ့အခါမှာမဲသွားတာပေါ့မှောင်မဲသွားတယ်နားမကြောက်ဆိုတော့ဘာမှမကြောက်ဆိုတော့တိတ်ဆိတ်တဲ့နေရာဖြစ်သွားတယ်
She became သူမကဖြစ်လာခဲ့တဲ့ a very difficult child ကဲ့ကိုမှခက်ခဲတဲ့ကလေးတစ်ယောက် to live with သူမနဲ့နေဖို့အတွက်ခက်ခဲတဲ့ကလေးတစ်ယောက်ဖြစ်လာတယ်ဆိုတော့သူကစိုးသွမ်းလာတယ်ပေါ့ဟုတ်ပြီနော်သူနဲ့အတူတူဘယ်သူမှမနေနိုင်ဘူးဆိုတဲ့သဘောပေါ့နော် she ran about သူမကပြေးတယ် the house အိမ်မှာပြေးတယ်ပေါ့နော်အိမ်မှာပတ်ပြေးတယ် doing whatever she wanted သူမလိုချင်တဲ့ဘယ်ရာမဆိုပေါ့ဟုတ်ပြီနော်သူမလိုချင်တာတစ်ခုရှိတဲ့အခါမှာသူကအိမ်ကိုပတ်ပြီးတော့ပြေးတယ်ဒါကြောင့်လဲဆိုတော့သူမကမျက်စိမမြင်အောင်ဆိုတော့ဘာမှလည်းမသိနိုင်ကြားလည်းမကြောက်ဆိုတော့သူစကားလည်းမပြောနိုင်ဘူးဟုတ်ပြီနော်အဲ့ဒါကြောင့်မို့သူမလိုချင်တာတစ်ခုရှိတိုင်းသူမကပတ်ပြီးတော့ပြေးတယ် she became သူမဖြစ်လာခဲ့တယ် angry and violent very easily လွယ်နဲ့လည်းဒေါသထွက်တယ်လွယ်နဲ့လည်းတောင်းကျမ်းလာတယ်ပေါ့နော်ဆိုးရလာတယ် and threw things onto the floor ပစ္စည်းတွေကိုလည်းကျမ်းပြင်ပေါ်ကိုပြစ်ပေါက်တယ် and other people တခြားလူတွေကိုလည်းပစ္စည်းနဲ့ပြစ်ပေါက်တယ်ဟုတ်ပြီနော် she fought သူမတိုက်ခိုက်ခဲ့တယ် with other children တခြားကလေးတွေကိုလည်းတိုက်ခိုက်တယ် and sometimes hurt them တစ်ခါတည်းမှာဆိုရင်တော့တခြားကလေးတွေကိုသူကနာကျင်စေတယ်ပေါ့နာကျင်အောင်လုပ်တယ်ပေါ့ကဲဒါဆိုလို့ရှိရင် Helen ကဒီလိုဖြစ်လာခဲ့တယ်ဆရာမတွေနောက်တစ်ပိုက်ဆက်သွားမယ်အဲ့ဒါကတော့ Helen was almost a wild child. No one could control her. The Kellers didn't know what to do. They needed help. In February 1887, Captain Keller contacted the Parkins Institute for the Blind in Boston. He asked the director of the institute for help with Helen. Helen was almost a wild child. Helen was ဖြစ်လာခဲ့တယ် almost လူနေပါ a wild child ဆိုတာကြတော့ဒီလိုမှာအရိုင်းအဆိုင်တယောက်ဖြစ်လူနေပါပေါ့နော်ဖြစ်ခဲ့တယ် No one could control her ဘယ်သူတယောက်ကမှသူမကိုမထိန်ချုပ်နိုင်ဘူး The Kellers didn't know what to do. The Kellers Keller မှာ s ထည့်ထားတာက Captain Arthur Keller ကို Kate Keller ကိုနှစ်ယောက်စလုံးကိုပေါင်းပြီးရေးချင်တာပေါ့နော် Keller ဆိုနှစ်ယောက်စလုံးက did not know မသိခဲ့ကြပါဘူး what to do ဘာကိုလုပ်ရမယ်ဆိုတာကိုမသိခဲ့ကြဘူးဟုတ်ပြီနော် they needed help သူတို့အကူအညီလိုအပ်ခဲ့ကြတယ်ပေါ့ဟုတ်ပြီနော်ဒါကြောင့်လဲဆိုတော့ကလေးကမျက်စိလည်းမမြင်ဘူးနားလည်းမကြားဘူးဆိုတော့ဘာမှလည်းသင်ပေးလို့မရဘူးဒါကြောင့်သူတို့အကူအညီလိုအပ်တယ် in February 1887 1889ခုနှစ် February လမှာဆိုရင် Captain Keller ကဆက်သွယ်ခဲ့တယ် The Parkins Institute for the Blind မျက်မမြင်တွေရဲ့အကြောင်းပေါ့နော်မျက်မမြင်အကြောင်း in Boston မှာရှိတဲ့မျက်မမြင်အကြောင်းကိုသူကဆက်သွယ်ခဲ့တယ် He asked သူကမေးတယ်အကူအညီတောင်းတယ်ပေါ့ဟုတ်ပြီနော် the director of the institute ကျောင်းရဲ့ director အုပ်ချုပ်ရေးမှူးကိုသူကအကူအညီတောင်းတယ်ညွှန်ကြားရေးမှူးပေါ့နော် for help with Helen ကိုအကူအညီပေးဖို့အတွက်သူကကျောင်းရဲ့ညွှန်ကြားရေးမှူးကိုသူကအကူအညီတောင်းခံခဲ့တယ်ကဲဒါဆိုရင်နောက်ထပ်တစ်ခုကိုဆက်ကြည့်မယ်The director of the institute spoke to a young woman called Annie Sullivan. He told Annie about Helen and asked her if she would like to become Helen's teacher. The director explained, Helen is a very intelligent child, but she has no language. There's a treasure inside her and needs to be opened.And I think you can open it for her. The director of the institute ကျောင်းရဲ့ညွှန်ကြားရေးမှူးက spoke စကားပြောခဲ့တဲ့ to a young woman အမျိုးသမီးငယ်တယောက်ကိုဟုတ်ပြီနော် called Annie Sullivan လို့ခေါ်တဲ့အမျိုးသမီးငယ်တယောက်ကိုပေါ့နော်ကျောင်းရဲ့ director ကစကားပြောခဲ့တယ် He told သူပြောခဲ့တာက Annie about the Helenသူက Annie ကို Helen အကြောင်းပြောပြတယ် and asked her သူမကိုမေးတယ် if she would like to become Helen's teacher Helen ရဲ့ဆရာမဖြစ်ချင်လားလို့မေးခဲ့တာ The director explained ညွှန်ကြားရေးမှူးကရှင်းပြတယ် Helen is a very intelligent child Helen ကတကယ်ကိုမှအရမ်းဉာဏ်ကောင်းတဲ့ကလေးဖြစ်တယ် but ဒါပေမဲ့ she has no language သူမမှာဘာသာစကားမရှိဘူးThere's a treasure inside her.
ဒါပေမဲ့သူမရဲ့စိတ်ထဲမှာပေါ့နော် inside her ဆိုတော့သူမရဲ့စိတ်ထဲမှာသူမနှလုံးသားထဲမှာ treasure ရတနာရှိတယ်ဟုတ်ပြီနော်တန်ဖိုးရှိတဲ့အရာပေါ့ that need to open အဲ့ဒါကဖွင့်ဖို့လိုအပ်တယ်ဟုတ်ပြီနော်သူမရဲ့စိတ်ထဲမှာရှိတဲ့ရတနာတိုက်တစ်ခုကိုဖွင့်ဖို့လိုအပ်တယ် and I think ငါထင်တယ် you can open it for her မင်းသူမအတွက်ဖွင့်ပေးနိုင်လိမ့်မယ်လို့ငါထင်တယ်ဟုတ်ပါနော် Helen စိတ်ထဲမှာရှိတဲ့ရတနာတိုက်တစ်ခုကိုHelen အတွက်မင်းဖွင့်ပေးနိုင်မယ်လို့ငါထင်တယ်လို့ဘယ်သူကပြောခဲ့ရလဲဆိုတော့ director က Annie Sullivan ကိုပြောခဲ့ကဲဒါကတော့ part 1ဖြစ်တယ်ကျမတို့နောက်ထပ် part 2ကိုဆက်သွားကြမယ် part 2ကတော့ Annie Sullivan was excited by the idea of helping a deaf blind child. She agreed to travel to Tuscany and became Helen's teacher. When she arrived at the Keller's house, she found a very messy, spoiled little girl. Helen grabbed Annie's suitcase and immediately began pulling everything out of it. Annie Sullivan က wax excited စိတ်လှုပ်ရှားနေတာပေါ့နော်စိတ်လှုပ်ရှားနေတယ် by the idea စိတ်ကူးပေါ့နော်စိတ်ကူးတွေအတွေးတွေ of helping ကူညီဖို့အတွက်ကူညီခြင်းအတွက် a deaf blind child မျက်စိမမြင်နားမကြားတဲ့ကလေးတစ်ယောက်ကိုကူညီဖို့စိတ်ကူးတွေကသူ့ကိုစိတ်လှုပ်ရှားစေတယ်နော် she agreed သူမကလက်ခံခဲ့တယ်to travel to Tuscany ကိုသွားမယ် and became Helen's teacher. Helen ရဲ့ဆရာမဖြစ်လာဖို့အတွက်သူမလက်ခံခဲ့တယ် When she arrived သူမရောက်တဲ့အချိန်မှာ at Keller's house Keller ရဲ့အိမ်ကိုရောက်တဲ့အခါမှာ she found သူမတွေ့ခဲ့တယ် a very messy ဆိုတာကညစ်ပတ်နေတဲ့ကလေးပေါ့နော်ညစ်ပေနေတဲ့ကလေး and spoiled little girl spoil ဒီထဲမှာစိုးသွမ်းတဲ့ကလေးမလေးတစ်ယောက်ကိုတွေ့ခဲ့တယ် Helenက grab စက္ကနဲပဲဆွဲယူခဲ့တယ် Annie's suitcase Annie ရဲ့ခရီးဆောင်အိတ်ကိုဆွဲယူတယ် and immediately ချက်ချင်းပဲ begin pulling everything out of it ချက်ချင်း Annie ရဲ့ suitcase ထဲကပစ္စည်းတွေကိုပေါ့နော်ဆွဲထုတ်တယ်အရာအလုံးကိုအပြင်ကိုဆွဲထုတ်တယ်ကဲဒါဆိုဆင်မတို့နောက်တစ်ပိုက်ဆက်ကြည့်မယ် Annie took a present for Helen from her suitcase. It was a doll. Then, using a special alphabet, she spelled into Helen's hand. D-O-L-L, doll. I'm going to teach you language. The doll to the world for you, she told Helen. Annie took, Annie ကယူခဲ့တယ်ဆိုထုတ်ခဲ့တယ်ပေါ့နော် a present လက်ဆောင်တစ်ခု for Helen အတွက်လက်ဆောင်တစ်ခု from her suitcase သူမရဲ့ခရီးဆောင်အိတ်ထဲကနေပြီးတော့ Helen အတွက်လက်ဆောင်တစ်ခုကိုသူကယူလိုက်တယ် it was a doll အဲ့လက်ဆောင်ကအရုပ်ကလေးတစ်ရုပ်ဖြစ်တယ် then အဲ့နောက်မှာ using a special alphabet တီးတန့်အခရာကိုသုံးပြီးတော့ she spelled သူမကစလုံးပေါင်းများခဲ့တယ် into Helen's hand Helen ရဲ့လက်ပေါ်မှာပေါ့နော်သူမကစလုံးပေါင်းများခဲ့တယ် D-O-L-L doll အယုတ်ဆိုပြီးတော့စလုံးပေါင်းများခဲ့တယ် I'm going to teach you ငါမင်းကိုသင်ပေးမယ် language ငါမင်းကိုဘာသာစကားသင်ပေးမယ် The door to the world for you The door တကား to the world ကဘာကြီးကိုဖွင့်ဖို့တကား for you မင်းအတွက်ဟုတ်ပြီနော်ကဘာကြီးစီကိုကဘာကြီးစီကိုပေါ့နော်သွားဖို့အတွက်တကားပေါက်ဖြစ်တဲ့ဘာသာစကားကိုငါမင်းကိုသင်ပေးမယ်လို့ဘယ်သူကပြောရလဲဆိုတော့ she told Helen ဆိုတော့ Annie က Helen ကိုပြောလိုက်တယ်ဟုတ်ပြီနော် door door ဆိုပြီးတော့ Helen ရဲ့လက်ပေါ်မှာစလုံးပေါင်းများရင်လည်းသူကကဘာကြီးစီကိုသွားဖို့တကားပေါက်ဖြစ်တယ်ပေါ့နော်ဘာသာစကားကိုငါမင်းကိုသင်ပေးမယ်လို့ပြောတယ် Helen grabbed the door and threw it violently onto the floor. Annie tried to make her pick it up. Helen grabbed ထပ်ပြီးတော့ဆွဲယူလိုက်တယ် the door အယုတ်ကိုဟုတ်ပြီနော်အယုတ်ကိုစက္ကနဲ့ဆွဲယူခဲ့တယ် and ပြီးတော့ threw it violently onto the floor
အဲ့ကျမ်းမြင်မော်ပဲအဲ့ရုပ်ကိုတကယ်မှချင်းချင်းတန်းတန်းနဲ့ပြစ်ပေါက်လိုက်တယ်ဟုတ်ပြီနော် Annie trying to make her pick it up Annie က trying to make ဆိုကြိုးစားခဲ့တယ် her သူမကို pick it up အယုတ်ပြန်ကောက်ခိုင်းဖို့သူ Annie ကကြိုးစားခဲ့ကဲဘာတွေဆက်ဖြစ်မလဲဆက်ကြည့်မယ်နော် Bad instant Helen kicked Annie in the face and knocked out a tooth bad ဒါပေမဲ့ instead ဆိုတာအစားဟုတ်ပြီနော်ခုနက Annie က Helen ကိုအယုတ်ကောက်ခိုင်းမှုကြိုးစားခဲ့တာပေါ့နော်အဲ့တော့ Helen ကအယုတ်ကောက်မဲ့အစားအယုတ်ကိုမကောက်ခွင့်နဲ့ပေါ့နော် Helen kicked Helen ကကန်ခဲ့တယ် Annie in the face Annie ရဲ့မျက်နှာကိုကန်ခဲ့တယ် and knock out a tooth သွားတစ်ချောင်းကျွတ်ထွက်သွားတယ်ဟုတ်ပြီနော်အယုတ်မကောက်ခွင့်နဲ့ Annie ရဲ့မျက်နှာကိုဒေါသကြီးနဲ့ကန်လိုက်တော့ဘာဖြစ်လဲ Annie ရဲ့သွားတစ်ချောင်းကျွတ်ထွက်သွားတယ်ကဲဒါဆိုရင်နောက်တစ်ပိုက်ကိုဆက်ကြည့်မယ် At the dining table that evening Annie found that Helen was allowed to eat with her hands and take food from other people's plate. Captain Keller explained, "We can't have any peace and quiet unless we give her what she wants." Annie said, "That's exactly the point. This chair is spoiled." At the dining table, ညစာစားတဲ့ဇပွဲမှာဟုတ်ပြီနော်ညစာစားတဲ့အချိန်ပေါ့ညစာစားတဲ့ဇပွဲမှာဆိုလို့ရှိရင် Annie found Annie ကတွေ့ခဲ့တယ် that အဲ့ဒါက Helen was allowed Helen ကခွင့်ပြုခြင်းခံထားရပါတယ် to eat စားဖို့အတွက် with her hands သူမရဲ့လက်တွေနဲ့စားဖို့ and take food from other people's plate take food အစားအသောက်တွေကိုယူရဲ from မှ other people's plate တခြားလူတွေရဲ့ပေါ့နော်ပကံထဲကနေပကံထဲကအစားအသောက်တွေကိုယူဖို့အတွက်ယူလာရပြီးတော့လက်တွေနဲ့အစားအသောက်တွေကိုနှိုက်စားဖို့အတွက်ခွင့်ပြုခြင်းခံထားရတယ်တဲ့သူလုပ်ချင်တာပြီးလုပ်ထားတာပေါ့ဟုတ်ပြီနော် Captain Keller explained Captain Keller ကရှင်းပြတယ် Captain Keller ဆိုတာက Helen ရဲ့အဖေကိုပြောတာနော် Helen ရဲ့အဖေကရှင်းပြခဲ့တယ် We can't have ငါတို့မရနိုင်ဘူး any peace and quiet အေးချမ်းမှုတွေတိတ်ဆိတ်မှုတွေဘယ်လိုအေးချမ်းမှုတစ်စုံတရာတိတ်ဆိတ်မှုတွေပေါ့နော်ငါတို့မရနိုင်ဘူး unless ဆိုတာမပဲပေါ့နော်မပဲမပြီးပဲ we give ငါတို့မပြီးပဲနဲ့ပေါ့နော် what she wants ဆိုတာသူမလိုချင်တဲ့အရာကိုမပြီးပဲနဲ့ငါတို့အေးချမ်းချမ်းနဲ့လည်းမနေရဘူးအေးချမ်းတိတ်ဆိတ်နဲ့မနေနိုင်ဘူးလို့ပြောတာဟုတ်ပါနော်အဲ့တော့သူလှုပ်ချင်တာလှုပ်ခိုင်းထားလိုက်တယ်ဆိုတဲ့သဘောပေါ့Annie said Annie ကပြောခဲ့တယ် That's exactly the point အဲ့ဒီအချက်ပဲဟုတ်ပြီနော် This child is spoiled ဒီကလေးဆိုးရတဲ့အချက်ကအဲ့ဒီအချက်ပဲလို့ပြောခဲ့တယ်ဒါဆိုရင်ကျန်ပါတော့နောက်ထပ်တစ်ပိုက်ကိုသွားကြည့်ကြမယ် Annie believed that Helen should learn good manners she tried to stop Helen from getting off her dining chair but Helen fought back then Annie said to the family, "Please leave me alone with her. I can't teach her anything if you just let her do whatever she wants." Annie believed, Annie ကယုံကြည်ခဲ့တဲ့ that အဲ့ဒါကတော့ Helen should learn good manner. Helen ကကောင်းမွန်တဲ့အမူအရာတွေပေါ့နော်ကောင်းမွန်တဲ့အမူအရာတွေကိုသင်ယူသင့်တယ်လို့ Annie ကယုံကြည်တယ်She tried to stop သူမကရပ်တန့်အောင်လို့ကြိုးစားတယ် Helen ကို from getting out ထွက်သွားခြင်းကနေပြီးတော့ off her dining chair သူမရဲ့ထမင်းစားကလပ်ထိုင်ကနေပြီးတော့ထွက်သွားခြင်းကနေပြီးတော့ Helen ကိုရပ်အောင်လို့ပြုလုပ်တယ်ဟုတ်ပြီနော်ရပ်သွားအောင်လို့ကြိုးစားတယ်ထမင်းစားကလပ်ထိုင်ကနေပြီးတော့မသွားခိုင်းဘူး but ဒါပေမဲ့ Helen fought back Helen ကပြန်ပြီးတော့တိုက်ခိုက်ခဲ့တယ်Then Annie said to the family, Annie ကအဲ့နောက်မှာ Annie ကမိသားစုကိုပြောတယ် Please leave me alone. ကျေးဇူးပြုပြီးတော့ငါ့ကိုတယောက်တည်းထားပြီးတော့ with her. သူမနဲ့ငါ့ကိုတီးတန့်ပေါ့နော်ကျေးဇူးပြုပြီးတော့ထားပြီးပါလို့ပြောတယ် I can't teach ငါမသင်နိုင်ဘူး her သူမကိုမသင်နိုင်ဘူး anything တစုံတစ်ခုမှသူမကိုမသင်နိုင်ဘူး if you just let if ဖြစ်မယ်ဆိုရင် you just let her do whatever she wants သူမလိုချင်တာမှန်သမျှမင်းတို့ကလုပ်ခွင့်ပြုနေမယ်ဆိုရင်တော့ငါသူ့ကိုဘာမှသင်နိုင်မှာမဟုတ်ဘူးလို့ Annie ကပြောခဲ့တယ်
ကဲဒါကတော့ part 2ဖြစ်တယ်ဟုတ်ပြီနော်လေးတို့တွေနားလည်ကြမယ်လို့ထင်ပါတယ်